ဖက်ကြားတင်ပြပါမြန်မာနိုင်ငံရဲတပ်ဖွဲ့ရဲဒီဝိုင်ရဲ့ပထမဆုံးအကြိမ်အဖြစ်22ကြိမ်မြောက်နိုင်ငံတကာရဲဒီဝိုင်ဖျော်ဖြေပွဲကိုရန်ကုန်မြို့မှာအင်ရှင်အဖြစ်ဒီကနေ့လက်ခံကျင်းပခဲ့ပါတယ်အခုလိုဖျော်ဖြေပွဲဟာရဲတီဝိုင်းအချင်းချင်းကြားမှာယဉ်ကျေးမှုနဲ့ဒလေတွေတေးဂီတတွေအပြန်အလှန်ဖလှယ်နိုင်ခြင်းတနိုင်ငံနဲ့တနိုင်ငံပုံမှုချစ်ခင်ရင်းနှီးစေတော့အခွင့်အလမ်းများရရှိစေမဲ့အကျိုးရလဒ်တွေကိုဖြစ်စေဖို့ရည်ရွယ်ကျင်းပရတာလည်းဖြစ်ကြောင်းရန်ကုန်တိုင်းဒေသကြီးရဲတပ်ဖွဲ့မှူးရုံးကဦးစီးပထမရန်ဖြစ်သူဒုတိယရဲမှူးကြီးဦးမြင့်ထွေးကပြောပါတယ်အဓိကကျွန်တော်တို့မြန်မာနိုင်ငံရဲတပ်ဖို့နော်မြန်မာနိုင်ငံနဲ့ဂျပန်နိုင်ငံနဲ့ပေါင်းစပ်ပြီးတော့မှကျွန်တော်တို့မြန်မာနိုင်ငံမှာဒီဝေါ်ပုတ်ကွန်ဆက်22ကြိမ်မြောက်လုပ်ဖို့အတွက်ကိုကျွန်တော်တို့ဒီနှစ်ဇန်နဝါရီလတည်းကသတို့နေရာကန့်လန့်လာတဲ့အခါမှာကျွန်တော်မြန်မာနိုင်ငံအစိုးရအနေမှာဒါကိုသဘောတူတဲ့အတွက်ကျွန်တော်တို့နှစ်လပိုင်းတော့မှသတို့ကလမ်းကြောင်းကျွန်တော်တို့တောင်းပါတောင်းတော့အဓိကကျွန်တော်တို့ရန်ကုန်မြို့ပေါ့နော်ရန်ကုန်မြို့ဟိုပြကျင်တဲ့အတွက်ရန်ကုန်မြို့မှာသူတို့နှစ်နေရာတင်ပြပါတယ် plan A နဲ့ plan B ပေါ့နော် break plan A ပေါ့ break plan A ဆိုတော့ဒီနေ့၆တဲ့လမ်းညောင်းပေါ့ကျွန်တော်တို့ကန္နာစုလေးရနေပြီကျွန်တော်တို့ဘိုးချုပ်စုလေးကြီးပေါ့နော်ဒီလမ်းညောင်းရဲ့ကျွန်တော်တို့ကန္နာရွှေရုံဖျားနဲ့ဘိုးချုပ်ရွှေရုံဖျားကြီးကိုဒီလမ်းညောင်းတစ်ခုကိုကျွန်တော်တို့ရွေးပေးဖို့တင်ပြရခဲ့မှာကျွန်တော်တို့ကမြန်မာနိုင်ငံရဲ့တပ်ဖွဲ့အနေနဲ့ရန်ကုန်ဒေသကြီးစိုးရောက်ဖို့တင်ပြပါတယ်မနေ့ပြန်ကျွန်တော် MCC မှာပေါ့မြန်မာ Convention Center မရန်ကုန်မှာတော့ည9နာရီနဲ့10နာရီအထိကျွန်တော်တို့ concept ဖြောပြပွဲနိုင်ငံ၄နိုင်ငံနဲ့တနိုင်ငံချင်းစီလိုက်နိုင်ွယ်စီဖြောပြမယ်ပြီးရင်ကျွန်တော်တို့ပူပေါင်းဖြောပြမယ်နောက်ဆုံးအပိတ်အနေနဲ့ကျွန်တော်တို့မြန်မာသချင်းနှစ်ပုတ်ဖြစ်တဲ့ခုနမြတ်ဖျားရွှေတကုံနဲ့သွေးချင်းတို့ထံနေမြန်မာပြည်ဆိုတဲ့သချင်းနှစ်ပုတ်ကိုအားလုံးပူပေါင်းပြီးတော့တိကျဆောင်ရွက်ကြမှာဖြစ်ပါတယ်အဲဒီ22ကြိမ်မြောက်နိုင်ငံတကာရဲတီဝိုင်းဖြောပြပွဲမှာမြန်မာနိုင်ငံရဲတပ်ဖွဲ့ရဲတီဝိုင်းအပါအဝင်တိုကျိုမြို့တော်ရဲတပ်ဖွဲ့ရဲတီဝိုင်းစင်ကာပူနိုင်ငံရဲတပ်ဖွဲ့ရဲတီဝိုင်းဗီယက်နမ်နိုင်ငံရဲတပ်ဖွဲ့ရဲတီဝိုင်းတို့ကပါဝင်ဆင်နွှဲခဲ့ကြတာပါအဲ့ဒီ၄နိုင်ငံပါဝင်တဲ့ရဲတီဝိုင်းတွေဟာဒီကနေ့နနက်၈နာရီမှာစုလေဖျားလန်းကနေစတင်ခြေတက်လာပြီးဆာကူရာတာဝါရှေ့အထိခြေတက်လမ်းလျှောက်ဖျော်ဖြေခဲ့ကြပါတယ်အဲ့ဒီဖျော်ဖြေပွဲမှာမြန်မာနိုင်ငံရဲတပ်ဖွဲ့ရဲတီဝိုင်းကအင်အား62ဦးတိုကျိုမြို့တော်ရဲတပ်ဖွဲ့ရဲတီဝိုင်းကအင်အား52ဦးစင်ကာပူရဲတပ်ဖွဲ့ရဲဒီဝိုင်းကအင်အား42ဦးနဲ့ဗီယက်နမ်ရဲတပ်ဖွဲ့ရဲဒီဝိုင်းကအင်အား42ဦးတို့ပါဝင်ခဲ့ကြပါတယ်အော်တိုဗာလာ29ရက်နေ့မှာတော့မြန်မာကွန်ဗင်းရှင်းစင်တာမှာည9နာရီကနေည10နာရီအထိနိုင်ငံတကာရဲတပ်ဖွဲ့ရဲဒီဝိုင်းများကဖျော်ဖြေတင်ဆက်သွားမှာဖြစ်ပြီးညီသူမဆိုအခမဲ့တာရောက်ကြည့်ရှုနိုင်မှာဖြစ်ပါတယ်နိုင်ငံတကာရဲတပ်ဖွဲ့ရဲတီဝိုင်းဖျော်ဖြေပွဲဟာ1996ခုနှစ်မှာစတင်ကျင်းပခဲ့တာဖြစ်ပြီးအခု22ကြိမ်မြောက်မပါဝင်ခင်ကာလအထိတိုကျိုဂျပန်ရဲတပ်ဖွဲ့ရဲတီဝိုင်းက22ကြိမ်စင်ကာပူရဲတပ်ဖွဲ့ရဲတီဝိုင်းက5ကြိမ်ဗီယက်နမ်ရဲတပ်ဖွဲ့ရဲတီဝိုင်းက6ကြိမ်ပါဝင်ဆင်နွှဲခဲ့ပူပါတယ်မြန်မာနိုင်ငံရဲတပ်ဖွဲ့ရဲတီဝိုင်းကတော့အခု2019ခုနှစ်မှာပထမဆုံးအကြိမ်အဖြစ်ပါဝင်ဆင်နွှဲရပါ